တိုင်းလေဘဝမှာအမြဲနေထိုင်ရတဲ့ဆံရှိဘဝတစ်ခုရပြီလို့ရှိရင်ဘဝရဲ့ပြည့်စုံတဲ့နေ့ဆိုတာရောက်လာပါပဲမြတ်စွာဘုရားကိုယ်တိုင်ကလည်းလောကမှာသင်္ခါရမှန်သမျှပဲရပါမပြေဘူးဆိုတာဟောထားတာဖြစ်တယ်ဒီဒီပုဂ္ဂိုလ်ပဲဖြစ်ဖြစ်အချိန်တန်လို့ရှိရင်ဘဝတစ်ခုကထွက်ခွာသွားမှာပဲဖြစ်တယ်။မြဲတဲ့တရားပုဂ္ဂိုလ်ဆောင်ရှိဘူး။အဲ့တော့လူတိုင်းလူတိုင်းဟာဒီအချက်ကိုသိထားပြီဆိုလို့ရှိရင်ကိုယ်သွားမယ်နောက်ဘဝအတွက်အမခံကြရရပြီလားစဉ်းစားရမှာပေါ့နော်။လူတိုင်းသွားပါတဲ့တရား။အဲ့တော့ကိုယ်သွားရမယ်နေရာကိုကိုယ်ကိုရွေးချယ်ပြီးတော့အာမခံချက်ရှိလားဒီဘဝမှာပြင်ဆင်ထားသည့်အတွက်ကြောင့်နောက်ဘဝမှာစိတ်ချပဲအနေထားမျိုးအဲဒီသောတာပန်ဖြစ်ပြီးဆိုရင်တော့ဒါအာမခံချက်ရှိပြီအာမခံချက်ရှိပြီဆိုတော့အပယ်လေးခုတည့်ရဲ့တရိစ္ဆာန်မြိတ်တာသူတကယ်ဆိုတာမရောက်တော့ဘူးဆိုတာသင်ရှားတယ်။တတကံရှိတော့အဘကံရဲ့ရှိပါပြီ။တကရကံတကံအမခကျင်ရှိတယ်လို့ဆိုတော့ရှင်နာပုဂ္ဂိုလ်ကြီးကျတော့နောက်ဘဝဆိုတာမရှိတော့ဘူး။ဒီဘဝဟာနောက်ပဲဆိုတော့ဘုသစ္စိမဘဝိကာလို့ခေါ်တယ်။သစ္စိမဘဝမှာဖြစ်တဲ့ပုဂ္ဂိုလ်ကြီးကျမ်းသာဖြစ်သွားရင်ပစ္စည်းမဘဝိကနောက်ဆုံးဘဝနောက်ဆုံးဘဝဆိုတာပါရမီရင့်တန်ရတဲ့ပုဂ္ဂိုလ်ကြီးကြတော့ဒီတေချာတော့ဒါနောက်ဆုံးဘဝဆိုတဲ့လာတဲ့ပုဂ္ဂိုလ်ကြီးရှိတယ်။ဥမာမဲ့ရှင်ဘာကုလရှင်ဘာကုလဟာပွေးလာတဲ့အချိန်မှာဒီထဲသွားပြီးတော့ရေချိုးတယ်သူတို့ရည်ရွယ်ချက်လက်ရှိပါမို့အဲ့ဒီခေတ်ကတော့အိမ်ပါရေချိုးတာမရှိလို့လည်းရှိကလေးလေးကိုမြစ်ထက်ပါရေချိုးပေးအဲ့တော့မြစ်ထက်ရေချိုးပေးခြင်းဖြင့်ကျန်ပါတဲ့အဆင်နဲ့ဆိုတဲ့အယူဆလည်းရှိတော့ရှိတယ်ခင်းကမြစ်ထဲမှာသွားရေချိုးတာရေချိုးတဲ့အချိန်လေးမှာအားကြီးတစ်ကောင်ကအနာတရောက်လာပြီးဒီကလေးလေးကိုဟတ်သွားအဲ့တော့ကလေးပေါက်စာလေးအားသာပြတ်ထဲပါသွားသူတို့အဲ့ဒီငါကြီးကကလေးလေးမြူပြီးကြတဲ့ကသူဆောက်တည်ရမရပဲနဲ့ရှေးဆုံးမျောပြီးတော့သွားလိုက်တဲ့အခါမှာအောက်မြူရစိတ်သားရောက်သွားပြီးတော့အဲ့ငါကြီးရဲ့ဖန်နာဦးခံရတော့အဲ့ဒီငါကိုတတိကတော့သူကဝယ်လိုက်တယ်။ခါတိုင်းဆိုလို့ရှိရင်အဲ့ဒီငါကချက်တက်ပြုတ်တဲ့လူတွေကပဲငါကိုဖြီးကြဖြတ်ကြလုပ်တယ်။အဲ့ဒီနေ့တော့တတိကတော်ကြီးကဒီငါကိုသူကရင်ခွဲကျင်တဲ့စိတ်ပေါက်လာ။အဲ့ဒါနဲ့ငါရဲ့ပိုက်ကိုခွဲလိုက်တဲ့အခါကလေးလေးတော့တွေ့တယ်။အဲ့ရှင်ဘကူလာမွေးတာကတနေ့ရကြည့်တာတနေ့ဆိုတော့သူကဘာကုလားဘာဆိုတာဓိလို့ဒိဗေရတယ်နှစ်ဦးအဲ့တော့သူမှဟိုငွေစားတဲ့အမေကတခုငွေစားတဲ့အမေရဲ့မျိုးကတခုငွေဖွားတဲ့အမေရဲ့မျိုးကတခုဆိုပြီးတော့ခင်းကမြင့်ပါတော့ဒီကရင်စီပါလိုက်ပွေးစားတဲ့အမိထံနေလိုက်နေပြေရွှေဆက်ကြတာတည်းပြောချင်တာကတော့ပစ္စည်းမဘူရိကဆိုတဲ့ပုဂ္ဂိုလ်ဟာငါဟတ်သွားပြီမသိဘူးလို့ပြောလို့ဟောသူကဒီဘဝမှာယန္တာဖြစ်ကိုရှိရမယ်ဘဝအဲ့ဒါမျိုးပစ္စည်းမဘူရိကလို့ခေါ်တယ်နောက်တစ်ခါမနမင်းနာစိတ္တပါဆိုရှိတယ်တပ်ပါဆိုတာပညာရှိလို့အိဗယ်လည်းရတယ်။န
အဲ့တော့တတ္တလောကဩကတလောက
သင်္ခါရလောကလောကသုံးပါးဘယ်လောကမှာသာဝရဆံရှိလို့ဆိုလို့ရတယ်။အဲတရားရည်ရဲ့တိရပုံဌာနဆိုတဲ့ဩကတာလောကကြီးကလည်းသာဝရမဟုတ်ဘူး။စိတ်တော့သူလည်းကွာမိလောက်ပျက်စီးတယ်၊သို့မဟုတ်လေးကြောင့်ပျက်စီးတယ်၊သို့မဟုတ်ရေးကြောင့်ပျက်စီး။ဒါရည်ရောက်ွယ်သွားမယ်ဟာဒီပဲ။ထို့သူပဲဩဃတလောကကြီးကြောက်ွယ်သလိုတတ္တလောကကြီးကလည်းပဲရွှေရှာကြောက်လဲပြီးတော့နေကြတာ။ဘယ်ရမှာမြည်ဘူး။အဲ့တော့ကိုကိုကိုပြန်စဉ်းစားရမှာတော့ငါဟာတတ္တလောကကလူတယောက်ပဲ။တတ္တလောကထဲမှာသာဝရတည်ရတဲ့လောကမှာသာဝရတည်ရတဲ့ပုဂ္ဂိုလ်ဆိုတာမရှိဘူး။ဧကတိဋ္ဌနောက်ဘဝနောက်ဘဝကိုတမနုဘဝလို့လည်းခေါ်တာဧကတိဋ္ဌသဘဝဆိုတာရှိမှာပဲအဲ့ဒီနောက်ဘဝအတွက်နောက်မှာပြေမှဒီပဲဆိုတာကိုအမှတ်ခံကြရလားပြေဘဝသံယောကမလို့သေးလို့ရှိရင်ရွေးချယ်ရမယ်သဘောရှိว่าตลอดเวลาที่เตะลุษิอสูเนี่ยจุ่มနိုင်နေကောင်းတဲ့လည်းจุ่มနိုင်နေตลอดเวลาဖြစ်သွားရင်တော့กามเสร็จဘုံเนี่ยอ่ะအပေလေးဘုံကလွတ်သွားပြီးတရားအဲ့ဒီရောက်တော့အဲ့ဒါတော့အာမခံချက်အောက်မသွားဘူးဆိုတော့ပြေဝရပါตลอดเวลาမဖြစ်သေးရင်တော့အပေလေးဘုံကတော့ဘုံကြီးလည်းမလွတ်ဘူးလူလည်းမလွတ်ဘူးဘုရားရှင်မှလို့ရှိရင်ရောက်ပြီ။ဆရာတော်ရေဧရကပတ္တနဂါမေသတ်ကိုချိလို့ဆိုရင်ဆရာတော်တော်ဟာလေးစီးသွားရင်နဲ့ကာတမရှိတဲ့တပင်းလေးကိုလပ်ပြီးတော့ဆွဲလိုက်တာလေးရှိနေတပင်းလေးပြတ်သွားမှန်တယ်ရှင်သူစိတ်တယ်ပါအဲ့ဒီကပြောပါတော့ဘူးဘုန်းကြီးဆိုတာကသစ်ပင်တွေဝင်ဖြစ်ရှိ့ကွင့်မရှိဘူးဖြစ်ရှိရင်အပြစ်ရှိတယ်ပေါ့အဲ့ဒါနဲ့ခြင်းမြက်ကခြင်းမြက်ကလေးလမ်းဆွဲလိုက်တော့အဲ့ခြင်းမြက်ကလေးကပြတ်ပါလားအမတော်တဆဖြစ်တာပဲဆိုတာသေးတာသင်ကအင်းကြတော့ငါတိလဆင်းကျင်လားလို့စဉ်းစားစင်လာလိုက်ကြကြတာအဲ့ဒီညက်ချက်ဆွဲတာလေးတခုကသူ့အတွက်လာပြီးစတော့တယ်ဖြစ်နေမပြောပါတော့တဲ့ဟာလေးကလာပြီးတော့စိတ်တယ်ကနောက်ဆက်တင်တာတခြားတော့သူကပါကျူလို့တော့မရှိဘူးဒါနဲ့လို့အဲ့ဒီညက်ညက်လေးချက်မိတာကိုဒေသနာမကြောက်ကြရဘူးဆိုစိတ်ကအဲ့လိုဖြစ်နေအဲ့ဒီစိတ်နဲ့ကျွန်တော်ဥသွားတဲ့အခါမှာဧရကပတ္တဆိုရယ်တမယ်နဲ့တကာကြီးသွားဖြစ်တယ်။ကိုယ်ကြီးပေါ့ပဲလည်းလည်းကကိုယ်ကြီးတကောင်သွားဖြစ်တာ။အဲ့ဝိစရာဒိဋ္ဌာနဲ့လေဝိစရာဒိဋ္ဌာနဲ့နှမျိုးမဟုတ်ဘူး။သို့သောနှစ်တည်းကအတုံးချနေတာလည်းဖြစ်နိုင်တယ်လို့စတုပါတဲ့နှစ်ကြီး။အဲ့လိုတရားမင်းကလည်းပဲဒါပဲနှစ်တည်းအတွက်ပထမအဆင့်အာလိင်္ဂါသစ္စာကြောင့်ကြလိမ့်မယ်ပါဠိလိုအာလိင်္ဂါခန္ဓာသက္ခာအာဟုရှိတယ်ဒါဝိနဤမြို့တောင်ထိတ်မှာဒါဝိနတပ်ပြည့်ရှိတယ်မြို့တောင်ဟောင်းချီမှာအတုရတပ်ဖို့ရှိတယ်အဲ့ဒီနှစ်ခုချာမှာစတုပါတဲ့တပ်ဖို့နဲ့လူဖို့ရှိတယ်မြေမောတော့ခပန်းမှာစတုမာရဲ့နတ်ဘုံရှိတဲ့လူဘုံရှိတယ်။ဟော။အဲ့ဒီမှာတရားမင်းကြီးကအတုရတွေနဲ့မကြကနာဖြစ်ဖြစ်တဲ့အခါမှာအဆောင်ချထားတယ်။အတုရနတ်ကြီးကမြေမောတော့ရဲ့တောင်းချေဆိုရေးတဲ့မှာမြုပ်နေတာ။ပြန်လိုက်အောင်လို့ဆိုပါတော့။အဲ့ဒီကနေပြီးတော့အတုရတွေကစစ်တိုက်ဖို့တာဝရိဏနတ်ကြီးကိုတက်ဖို့
ပဲချိန်မှာသူတို့တက်တက်တော့ဆိုလို့ရှိရင်ဒါဝရင်းကနတ်ပြည်မှာကတခုတ်ပွင့်ပွင့်တယ်အဲတခုတ်ပင်ကလေပင်လက်ကတိပင်ပွင့်ဒါဝရင်းကနတ်ပြည်ကပင်လက်ကပင်လက်ကတိအတူရနတ်ပြည်ကြတော့တခုတ်ပင်ပွင့်တခုတ်ပင်ပွင့်ပြီဆိုရတဲ့အတူရတွေကသူ့ရဲ့ဒီကဌာနကဒါဝရင်းကနတ်ပြည်ကိုအဲ့တခုပွင့်ပွင့်ပြီဆိုရတဲ့ဟာဘာလို့ဒီတဲ့နေရာကတခုပွင့်မဟုတ်ဘူးပင်လည်းကတိပင်ဖြစ်တယ်ဆိုပြီးအဲ့ဒါသူတို့ကဒီနေ့ကရောက်အောင်တရားမင်းကြီးကနှစ်ထုတ်လိုက်တာဟုတ်မောင်းချလိုက်တာအဲ့ဒါနဲ့တခုပွင့်ပွင့်နိုင်ပွင့်နိုင်ဒါဝရင်းကနတ်ပြည်တက်တာကစတဲ့ကိုတက်တာအဲ့ဒါကိုကြောက်ပြုတာလည်းတူပါတယ်တခုတ်ပင်ကမိတိကြီးကြီးခဏခဏဆစ်ဖြစ်တခုတ်ပင်တွေ့နိုင်သူကဆစ်တိုက်အဲ့ဒီလိုဆစ်တိုက်တဲ့အခါပင်လေအောက်ချီပင်နဲ့မျက်နှာပြင်ဖြီးအောင်ငကားလေးကိုစောင်းချထားတယ်ကြာမင်းကြီးအဲ့တော့သူရတဲ့တက်လာပြီဆိုရင်ပထမငကားလေးနဲ့တိုက်ရတယ်အဲ့ငကားဆိုတာမွေးလေးပဲအခုပြောတဲ့အောင်လို့ငကားကိုပွေလို့ဘာလို့ပြောရတာလဲဆိုတော့အိန္ဒိယလူမျိုးတွေကပွေကိုနာဂလို့ခေါ်တာပဲသူတို့ခေါ်ရတာလည်းနာဂလို့ခေါ်တာဘင်္ဂလားဒေ့ရှ်ကလူတွေကလည်းနာဂလို့ခေါ်တာသူတို့နဲ့တွေ့ပြီးကြည့်ပေါ့နာဂဆိုတဲ့နာမည်နဲ့ခေါ်တာပဲပွေဟုတ်တယ်သူတို့ကပွေဟုတ်ကြည့်တယ်အဲ့တော့လက်နဲ့ပွေကိုနာဂဆိုတဲ့နာမည်နဲ့ရိုက်ချင်အဘမရရပွေလို့ပါတာပြန်ရတယ်။အဲနာခဆိုတဲ့တကတော့ငါတို့ဆီကလာတဲ့စကလုံး။အဲ့ဒီနာသာလို့ပဲရှေးချပြောင်းပြီးတော့နဂါလို့ပါပါခေါ်လိုက်တာ။အဲ့ဒါမင်းတို့ကသူတို့ဒီပွေလေးကိုစိတ်ခိုင်းတာလား။အဲ့ဒီပွေလေးကတချို့ပွေကြီးတွေကတကောအဲ့ဒီပါကပ္ပစေကြီးတကောရှိတယ်။သူတို့ကသူတို့ရုပ်ကြောင်းလေးကိုလည်းလုံနိုင်တယ်ခံစားနိုင်တယ်ပေါ့အဲ့ဒီအစားလည်းကိုရှိတယ်ဒါပေမဲ့သူကနတ်မဟုတ်ဘူးစတုမာတွေပုံမှာမဟုတ်ဘူးအပဲလေးပုံသာပဲဘာလို့လဲဆိုဧရကပတ္တနဂါဟာဘေကုန်းနေဘေလို့ဘုရားကဖြေတဲ့ကမှာသူတတ်တာမဖြစ်ဘူးအဲ့ဒီဖြစ်ပြတ်ပဲအေးမတော်မှာပဲသူကစတုမာရီနတ်မျိုးရကပါတိတရားဘုရားတရားနဲ့အားတော့တတဘဖြစ်သွားအဲ့တော့တတဘဖြစ်တဲ့ဆိုရင်စတုမာရီနတ်မျိုးလိုပဲမှားရစတုမာရီနတ်ဆိုတာဟိုအပ္ပဒါဘရှင်ရဲ့နတ်ဒီပါပါဝင်မယ်အဲ့တော့အခါအရိတော့မပါဘူးမြတ်စွာဘုရားသာသနာတော်မှာလူယောင်ဖန်ဆင်းနိုင်တဲ့နဲ့ကားတဲ့ကောင်ကဘုရားသာသနာလူရောဖတ်စင်းပြီးဝင်လာဘူးလေဝင်လာတဲ့အခါမှာသူကလူပုံဖန်စင်းတာတွေအတွက်ကြောင့်လူလို့ပဲထင်ပြီးတော့ရန်ခံပေးလိုက်ကြတယ်။နေကားလွတ်လွတ်ကျွတ်ကျွတ်အိပ်ကျော်သွားလို့ရှိရင်ဖန်စင်းတာပြည့်ပြည့်သွားပြည့်ပြည့်သွားမွေးခဏကိုကြီးဖြစ်တယ်။အဲ့ဒီကိုယ်တော်ကသူ့တော်ရတဲ့နေရာကနေအော်သူတို့ဘာနဲ့နေတဲ့အချိန်မှာအဖော်ရံနဲ့နေတဲ့အချိန်မှာသူကိုယ်သူမသိအောင်လို့သူကလူရောဖန်နေနေတာသူတို့သူတို့ဘာနဲ့နေတဲ့အချိန်လေးမှာသူကအိပ်ကျော်သွားအိပ်ကျော်သွားတော့ဟိုအဖော်ရံလာတဲ့အခါမှာသူကအိပ်ကျော်သွားတဲ့အခါငကားကြီးပြန့်ဖြစ်တယ်သူနေတဲ့ကျောင်းထဲမှာငကားကြီးနဲ့ပြေးနေတာငကားအခွေတွေနဲ့ပြေးနေဟိုဘရောလန့်ဟောတာအဲ့ဒါနဲ့သူဆက်ကျောင်းပေါ်သွားပေါ်တော့မြတ်စွာဘုရားကမြတ်စွာဘုရားပြီးတဲ့အခါကျတော့မှသူကနေကားဟာတိရိစ္ဆာန်မျိုးဖြစ်ပြီးတဲ့ကြောင့်သာသနာ့ဘဝဝင်မရှိဘူးလို့ဆိုပြီးတော့သူကရံဘဝသိခွင့်မရတော့ဘူးပေါ့နော်အဲ့ဒီသာလမ်းလေးရှိတယ်ပေါ့ဒါပေမဲ့အဲ့ဒီဝီနေတဲ့မှာတခြားရိနတ်တွေပါထည့်သွင်းတာထည့်သွင်းတာဒိဋ္ဌံပြလို့ထည့်သွင်းတာတော့မဟုတ်ဘူးတခြားပဲဒိဋ္ဌံဟုတ်မလဲဒ
အဲ့မဲ့ဒိဋ္ဌာနကတ္တလို့သုံးလိုက်တာဈာန်ဖြစ်ခွင့်မရတာချင်းတူလို့ပြောတယ်လို့ပဲယူဆရအောင်နော်ဒါပေမဲ့နဂါကတော့ဒိဋ္ဌာန်သိရတယ်တရားကတော့ဒိဋ္ဌာန်မဟုတ်ဘူးသူကတော်တော်ကဖြစ်တယ်နော်ဖြစ်နိုင်တယ်ရုပ်ပြတ်နဲ့ရနိုင်အဲ့တော့အမျိုးစပ်အနေနဲ့တရားကနတ်တိကနတ်ပဲနတ်မျိုးနတ်ပဲနဂါလို့ဒိဋ္ဌာန်လို့ခေါ်လို့မရဘူး သို့တော့အဲ့ဒီတိရစ္ဆာန်ကတော့ဘိက္ခူနာဥပ္ပတ္တပရိဒေဘောသိစံကိုရံခတ်မပြရဘူးဆိုပြတဲ့ဆက်ရှိတယ်။အဲ့ဒီအချိန်မှာနတ်တိပြမာရီကိုလည်းရံခတ်ပြရတာမဟုတ်သေးတဲ့ကြောင့်အဲ့ဒီချက်သွင်းတယ်လို့ဆိုတာချက်သွင်းတယ်လို့ဆိုတာနဲ့တရားဟာတိရစ္ဆာန်လို့ပြောလို့မရဘူး။တိရစ္ဆာန်ဆိုတဲ့အတုံးနဲ့တုံးတာတော့မဟုတ်ဘူးနော်။ အကြောင်းပြုရတာလည်းငါ့ကိုအကြောင်းပြုတာဘာလို့လဲဆိုတော့ငါပြောတော့ငါရက်ဆော်ပြတာတုံမီခွိတ္တနာခာအဝိရုံတိသမ္မာသဒ္ဒနာမှာလူသားတယောက်ဆိုမဲ့ဖို့နေပါရတာအောင်ဖြစ်နိုင်တယ်အနေထားရှိဘူးပြောတယ်ဒါကြောင့်မို့ငါ့ကဘုရားနဲ့ကုသကောင်မှုပဲလောက်ပါဆိုပြီးတော့ရဟန်းခန့်ဝင်မပေးတာ เนาะแล้วสาวิจังอ่ะมาตะจาတို့ဘာလို့လဲတိရစ္ဆာန်ငါကတာတဲ့ချက်သွင်းတယ်ဆိုတာတိရစ္ဆာန်ဖြစ်လို့ထက်သွင်းတာမဟုတ်ဘူးဈာန်ဖြစ်ခွင့်မရတာချင်းသူ့လိုထက်သွင်းတယ်လို့သူတို့ယူရမှာအလုံးစုံတရားဟောသွားတိရစ္ဆာန်လို့ပြောလို့ရမှာနတ်တွေကိုတိရစ္ဆာန်လို့ပြောလို့ရမှာမရဘူးသူတို့ကတရားတို့တရားများရနိုင်တယ်နိအဲ့ဒီဓာရီကြည့်နေတာ အဲ့တော့ဟုတ်ပြီအဲ့ဒီနဂါရီကမွေရီကပင်လေတဲ့ကနဂါကြီးကြီးမွေကြီးတွေကအတုရတွေတက်လာရင်သူတို့ကခုကကြာကဲဒီမနိုင်လို့ရှုံးလာတဲ့အခါကျတော့ပင်လေပြန်တပြင်းရောက်တာရှောင်းလာတော့သူတွေနဲ့တွေ့တော့သုတ်တလုံးနေအဲ့ဒီကလုံးဆိုတဲ့ကောင်ကတော့ခုခင်မှာကလုံးကိုရှာတွေ့တာလား ပုံနေတွေ့နေကြအမားတော့ကလုံးဆိုတာလင်းဦးနဲ့ကြည့်လို့ခေါ်တာပဲဒိဗာပက်ခီဝိတုဒ္ဒဆက်ခုဆိုပက်ခီအတောင်ရှိတယ်ဒိဗာဒိစာနဲ့လို့ပြောတာပဲဒိစာဆိုတာနဲ့ဒိဗာဒိစာပက်ခီတောင်ရှိတယ်ဝိတုဒ္ဒဆက်ခုဒီအီဂိုဆိုတဲ့လင်းဦးနဲ့ကြည့်တယ်မျိုးလုံးကတောက်ပါ အမြင်စားအားကမတ္တမထမြက်တယ်အဲမတ္တဝေးလံတဲ့နေရာကငါသွားတာတော့မြင်ရတယ်ခေါင်းနေတော့တင်းရက်ကြည့်ရအချိန်ဝလည်းကြည့်တယ်အမှန်တူတွေတောင်မှရေးတဲ့ငါသွားတာချက်ကြည့်ပါမြင်ရမယ်သူကခေါင်းထဲမှာသူဖန်လောက်တဲ့အနေစာတိဒါရေးတဲ့နာပြင်ပေါ်လာတာမဟုတ်ဘူးအဲဒီငါကဩ ชีเนี่ยพุ่งพี่รองาทุษ์ญาณนี่ล่ะเหมือนรู้จะว่าอะไรมั้ยกองเนี่ยนี่ทุษ์เส้นล่ะทุษ์เส้นล่ะพี่ชีเนี่ยก็ต่อนาฤทธิ์ท่านน่ะตัวป่วยฤทธิ์ท่านน่ะแหละกองเนี่ยเอ้ยสิทธิ์ต้องสิทธิ์ไปต้องพันเนี่ยหลุเล่พันได้น่ะเว้ยตัวกองนี้ชีสิ่งจ้ะกระเลยฤทธิ์ไปสู้ฉีดตัวไหน ဘုရားသာရိသာဆုံးချီတယ်ဆိုတော့ဟောမှာကလာအောင်မေးချီနိုင်တယ်စိတ်တော်ချီနိုင်တယ်အဲ့တော့ကောင်းချီလို့ရှိရင်ချီလို့ရတယ်သူတို့ချီအာရသိတ္တနဲ့သူတို့ကျွန်တော်နဲ့ကောက်ပါပြီးတော့မြတ်တွေကမှာဟဋ္ဌိလင်ကမြတ်ဆိုတာဓမ္မဟောတာထဲမှာပါတယ်ပြီးတော့လူချီသွားတာလူချီကိုချီသွားတာမိဖုရားကြီးကနေဦးသာလုံပြီးတော့ ကလာနီကြီးချုပ်ပြီးတော့နေဦးသာလုံးနေတဲ့အခါမှာစားစရာမှပြီးတော့အချီပါပါပါတယ်အဲ့ဒါဟဋ္ဌိလင်္ကငဲ့လို့ခေါ်တယ်ငဲ့ကြီးကြီးတွေရှိတယ်အဲ့လိုဟာတွေအရှိတော့ဘူးတောင်းချိနိုင်တယ်ပေါ့အဲ့ဒီကလုံးဆိုတဲ့ကရုလကလုံးဆိုတဲ့ပင်လေရေးနေတာပြန်ရောက်လာတဲ့အခါကျတော့အဲ့ဒီကလုံးကြီးနဲ့တိုက်ရတယ်ကလုံးကြီးကခုက
ไอ้นี่ก็ลงนี่ตะคาชุบมาอย่างรู้สิบิดุฤเนี่ยတွေ့တော့ဆိုဘုံပန်ဆိုတဲ့ရေလုံးယူယူဖိုက်ဖောင်းပေါင်းတဏှာရဲ့ဆက်တဲ့ဘုံပန်ဘလူကြီးတွေနဲ့တိုက်ရဘုံပန်ဒါလို့ခေါ်တဲ့ကောင်ကြီးအဲ့ဒီကောင်ကြီးတွေကနဲ့တိုက်အဲသူတို့ကရှုံးသွားတဲ့အခါကျတော့သူနဲ့တိုက်လို့ရက်ခါဆိုအရင်နဲ့တိုက်တာရက်ခါတွေရှုံးသွားတဲ့အခါစတုပါတဲ့နမင်းကြီးတောင်နဲ့တိုက်ရတယ်အဲ့ဒါကိုပထမစခန်းမှာနဂါးတွေနဂါးတက်ချတာဒုတိယစခန်းအပေါ်ရောက်လာတဲ့အခါကလုံးတက်အဲ့ဒီပေါ်ကျော်လာရင်ခုန်ပန်တတ်အဲ့ဒီတော့ကျော်လာလို့ရှိရင်ရက်ခါတက်အဲ့ဒီဟိုဘက်ရောက်တဲ့ခါစတုမာရဲစတုမာရဲနာမည်ကြီးလေးပါရှုံးသွားရင်တော့တာဝရိဏနဲ့ခိတ်ဝရောက်လာအဲ့ဒီကြရင်တော့ဇာမင်းကြီးကိုယ်တိုင်ထွက်ရတယ်ဇာမင်းကြီးကိုယ်တိုင်ထွက်လာတယ်အဲ့ကြတော့အဲ့ဒီမှာဇာမင်းရုပ်တုလေးလောက်ထားတယ်လို့ပြောတယ်အဲ့ဒါမြင်ရင်တော့သူတို့လမ်းပြီးပြေးကြသူသားတယ်အဲ့တော့သခုပင်ပွင့်နိုင်ပွင့်နိုင်သူတို့စစ်တိုက်လို့သခုပင်ကမိတ္တိကြီးဆိုတာ။တော့အာလိငါးဆင့်တာဝိတ္တနတ်ပြုကာဝဲထားတာအာလိငါးဆင့်နဲ့ကာဝဲထား။ဟုတ်ပြီအဲ့တော့မကဆိုတာလေဒိဋ္ဌိမျိုးခုနကကုမန္တရရက်ခါတို့ဘာလို့ကြတော့စတုမာရီထဲပါတယ်အလဝကတို့ဘာလို့ကြတတဗံဖြစ်တာလေးရက်ခါမျိုးနဲ့ပဲဆရာတရားနာတဲ့ခါတော့တော်ဝါချင်းအဲ့ဒီကောင်ကြီးရဲ့ချမ်းတဲ့ရက်စတယ်ဘောအဲ့တော့အတ္တလောကမှာရှိတဲ့တတဝါတွေဟာမျိုးစုံရှိတယ်ဘယ်တတဝါပဲဖြစ်ဖြစ်အချိန်တန်လို့ရှိရင်ကိုယ်နေနေတဲ့ဘဝအနေထွက်ခွာအောင်ထွက်ခွာရမယ်ဆိုတော့နောင်ကွာရမယ်ဘဝဆိုရှိကိုရှိတာဟောတော့ရမယ်ဘဝတခြားဘာသာတွေမှာလည်းရှိတာပဲလေနောင်ဘဝတချို့မှာရှိနောင်ဘဝအများကြီးတော့မရှိဘူးဘောရဘာသာမှာတော့တန်ရရှိတယ်ထိတ်တူဘာသာမှာလည်းတန်ရရှိတယ်ဒီဘဝပြီးရင်နောင်ဘဝနောက်ဘဝပြီးနောက်ဘဝတန်ရမှာရှိတယ်အဲ့တချို့ဘဝတွေကြတော့ကောင်းနေမို့ဆိုလက်နောက်ဘဝသုံးဘုံသာဝရကရဲ့ဆိုတဲ့နောက်ဘဝအဲ့တော့ဘုရားဟောတာတွေကြတော့နောက်ဘဝအတွက်ဘာအမှတ်ခံချက်ရတာလဲတမပုဂ္ဂိုလ်တရားအနေနဲ့ကိုယ်ကိုစံသစ်ထားဖို့လိုတယ်နောက်ဘဝအတွက်အမှတ်ခံချက်ရပြီလားအဲ့ဒါနဲ့ပတ်သက်ပြီးတော့ဒါဆိုရဟောတာတဲ့တုတ်တန်လေးတစ်ခုမှတ်သားပြီးတော့အဲ့ဒီတိုင်နေထိုင်ရင်တော့ဒါတတ္တဗံမဟုတ်လဲအာမခံကျက်ရတယ်လို့ပြောလို့ရပါအဲ့ဒီတိုင်နေနဲ့ဆိုလို့ရှိရင်အာမခံကျက်ရတယ်လို့ပြောအဲ့ဒီမှာနှစ်သားတစ်ယောက်ကမြတ်စွာဘုရားကိုမိကောင်းလာမိတာရှိတယ်ကိတူရပိတာသနတာနေကလူတွေဟာဘာဖြစ်လို့ဆိုရင်စိတ်တွေနဲ့နောက်ဘဝအတွက်သွားရမှာကြောင်းနေကြတာလေတဲ့ဘာကြောင့်ဒီဒီဘဝလူတွေဟာအများဆုံးဆိုရင်စိတ်ရှိတယ်နောက်ဘဝအတွက်ဆိုရင်စိတ်ရှိနေကြတယ်မေကောစာနေကရတနာပေါ့တော့မြတ်စွာဘုရားကတဏှောင်းတွေမျိုးမျိုးဟောပြထားတာရှိတယ်ပေါ့နော်ကြောက်เสียမရှိအောင်တဏှောင်းတွေညာစွာဟောထားတာရှိတယ်ပု္ပ္ပဆာမိအတိညာမြင်ပါတဲ့ကောရမဘုရားကိုရှောက်ထားရသေးတယ်ကိတ္တမိတ်ထီတော်ပရလောကနာပါလေဘယ်ချက်ဒီပေါ်မှာစတ္တိနိုင်လို့ရှိရင်ပရလောကဆိုတဲ့နောက်ဘဝကိုကြောက်เสียမလို့တဲ့အမခန့်ရဲ့ရပါတယ်ဆိုမိကုန်ပြီနော်ဆိုရင်ကြောက်เสียမလို့ဘဝအမခန့်ဘယ်လိုနေထိုင်ရမလဲသ
တော်တော်ဖြစ်တာပြောတာမဟုတ်ဘူးလို့ဆိုရင်ဘဝနဲ့တိုင်ကိုဘယ်လိုနေဆိုင်ရင်တော့ဘဝအတွက်အမခံရရှိမလဲအဲ့ဒါပြောဆိုရကအချိပေးဆိုတာလေးရှင်းရှင်းလေးပဲဆိုနော်ဝါသမနိသပဏိဒာယသမ္မာမင်းပထမဆုံးလို့ရပါတော့မင်းရဲ့စိတ်ထားကိုပြန်စိတ်ထားပြန်စိတ်ဓာတ်မပြင်းလို့ရှိရင်စိတ်ကောင်းနှလုံးကောင်းမရှိရင်လူကမဟုတ်တာလုံးဝတိတ်တာ။နော်မာကနာယုံဆရာဘုရားကြီးကသူ့ကြောင့်မှာစရန်ချိတ်တာရှိဆရာတော်ရှင်သနကပြီးဝင်တာဆရာတော်ရဲ့ပါချိတ်တာစိတ်ကောင်းရှိဖို့ကပထမကိုယ်ရင်ဒီလာဘုရားလို့မပြောဘူးစိတ်ကောင်းရှိဖို့ကပထမအဲ့တော့အခုနောက်ဘဝဆက်စိတ်ချရအောင်ပထမဆုံးတော့ချက်ကပါလားစိတ်ကောင်းတာအဲ့တော့စိတ်ကောင်းဆိုတာပထမခေါ်တာတော့လို့ပြောစင်တယ်သူများအပေါ်မှာဒါလို့တဲ့စိတ်မရှိနဲ့သူများပြက်လို့ပြက်စီလို့လို့တဲ့စိတ်မရှိနဲ့ကျင့်တယ်လို့ဆိုရင်ရှိနေချွန်းသွန်းလို့လို့ဆိုရင်ရှိနေသူတော်ဘာပြက်အောင်ဒုက္ခပေးလို့လည်းဆိုရင်ရှိနေမေတ္တာစိတ်ထားအလုံးပေါ်မှာမေတ္တာထားနေအောင်ဘသူတိတိငတိမှပြီးတော့ဆက်စိတ်ထားနေနော်အဲ့ဒီစိတ်ယူထားနေအလုံးပေါ်မှာထားနေရမယ်စိတ်ကောင်းတဲ့အလုံးပေါ်အဲ့တော့အရင်ချက်လက်စီဆိုတာသူများသိပါရင်မနာလို့တဲ့ချက်စီလေနော်မစ္စရိယဆိုတော့ကိုကြည့်ပွားတယ်လို့သူများမကြည့်ပွားသေးဘူးအိတ်စိတ်ကအလွန်များတယ်လူတွေမှာချက်လက်စီဖြစ်တယ်မနာလို့ဝန်တို့တယ်အထူးသဖြင့်ဘုရားဘာသာဖြစ်တဲ့ဗမာလူမျိုးတွေကိုများတယ်လို့ပြောကြတယ်ဟုတ်မဟုတ်ကတော့ဘုသူမသူကိစ္စနာလောက်ထားတာမရှိဘူးအတုဒိသနာလုံးချီကြရတော့ကောင်းတယ်ပေါ့နော်သူဒိသနာလောက်တာဘယ်လိုလုံးအောင်ပါတော့လဲလိုက်ပြီးကြည့်ပေါ့လူတွေလိုက်ပြီးကြောက်ချင်လိုက်ပြီးမတန်းတင်ပေါ့သူတစ်ထောင်မှဘယ်တယောက်ကမလာလို့စိတ်ရှိတယ်အဲ့လိုက်ပြီးတော့အဲ့ဒီနှုံနာနဲ့တွေ့ချင်တော့ဒီမှာအဲ့တော့သူဒိသနာလုံးထတာမရှိဘူးဒါပေမဲ့အတွေ့အကြုံရလူကြီးကပြောတာပမာရိယတယောက်ဟာကြည့်ပါလိုက်ကျန်တဲ့တယောက်ကမနာလို့စိတ်ဖြစ်တယ်။နော်။ပြတ်တူပြည့်စီလုံးနေရှိတယ်။အဲအဲ့တော့အော်ဟုတ်ကောင်းလဲဟုတ်ပါလိမ့်မယ်။တချို့ကဆိုင်းတဆိုင်ဒီနားမှာရောင်းကောင်းပြီဆိုရင်အဲ့ဒီနေရာလာဆိုင်လာဖွင့်။အဲ့တော့သူကရောင်းကောင်းခြင်းလို့ဖွင့်တာလည်းဖြစ်နိုင်တယ်။သူဖွင့်လိုက်ပြီတော့ဟုတ်ဆိုင်ကလည်းရောင်းကြရင်ကြားသွားတယ်။နော်။တယောက်ကောင်းသွားလို့ရှိရင်နောက်တယောက်ကအပိမဲ့အစားပြတ်လို့ပြစီလုံးတတ်တဲ့အကျင့်လေးတွေကတော့ရှိတယ်ဆိုတာသိတာလည်းပေါ့နော်ကြားနေရတာပေါ့ပြက်စီကတော့မြင်ရတာမဟုတ်ကြားနေရတာပေါ့တိုင်ကကတိုင်ပြည်တွေမှာရောက်ရင်လည်းပဲအဲ့ဒီဟာလေးကြားနေရတယ်ပေါ့တယောက်တယောက်ကူညီရမဲ့အစားမကူညီတဲ့စိတ်တွေများနေအဲ့တော့စိတ်ချက်ကိုအရင်ပြင်ရမယ်ဘလို့ပြရမလဲသူလည်းကြည်ပွားခြင်းနဲ့ငါလည်းကြည်ပွားခြင်းနဲ့ငါကြည်ပွားသလိုသူလည်းကြည်ပွားပါစေအဲ့စိတ်တထားအဲ့မေတ္တာထားနိုင်ရမယ်အလုံးကိုကူကူညီနိုင်ကူညီမကူညီနိုင်လို့ရှိရင်ဒုက္ခမပေးနဲ့မကူညီရုံနဲ့မကဘူးဒုက္ခပေးတာကြတော့ပူဆိုးတယ်ပေါ့အဲ့ဒါကြောင့်မို့ဝါသမနိသပဏိဒာယသမ္မာနံပါတ်၁ကစိတ်ကောင်းနှလုံးကောင်းထားပါအဲ့ဒါထားလိုက်လို့ရှိရင်တော့ဘဝအတွက်အခြေအနေကောင်းတစ်ခုရလာနိုင်တယ်နောက်တစ်ခုကတော့မင်းအပြောအဆိုကောင်းအောင်ပြောပါကောင်းအပြစ်ကင်းအောင်ပြောပါစကားဆိုတာပြောတဲ့နဲ့စကားရှိတယ်မပြောတဲ့နဲ့စကားရှိမပြောတဲ့နာကိုမပြောရဘူးပြောတဲ့နာကိုပြောရမယ်မပြောတဲ့ဘူးဆိုတဲ့နေရာမှာနော်ကိုယ်တွေကထားတာတမျိုးပြောသိမှုဆိုရင်ပြော
ပြောမယ်ဆိုရင်ကိုပြောလိုက်လို့တစ်ဖက်သားထိကြိုက်နေတာပျက်စီးသွားမယ်ဆိုရင်မပြောနဲ့မှန်အောင်တော့လည်းမပြောနဲ့သူကအကျိုးပျက်စီးတော့မပြောတော့မှမပြောဘူးလို့ဆိုတော့တော့ရသော်ပြဆုံးမထားတဲ့ပြောရပါတော့ဆိုရင်သူတို့ကပျက်စီးသွားအောင်ရုံးပြေကနာတိုက်ပျက်ပြီးတဲ့အခါကျတော့မဟုတ်မှန်သိရဟုတ်တယ်လို့လိမ့်တယ်အော်တသိထွက်တယ်ဟုတ်တာကြတော့မဟုတ်ဘူးလို့တသိထွက်တယ်တစ်ဖက်သားအထိကိုင်နေနာမှုတွေအများကြီးဖြစ်တယ်အဲ့ဒါလို့သူသာဘုဒ္ဓဝါရမျိုးမပြောရဘူးလို့ဆိုလို့အဲ့ဒါကိုအထပင်စနကလို့ခေါ်တယ်အထဆိုတာအကျိုးစီးပွားကိုပင်စနကပျက်စီးသွားစေတစ်ဖက်သားအကျိုးထိကိုင်တော့ပြောတယ်ဘုရားကိုပြောတယ်ကိုယ်စီလာတောင်းတာမပေးခြင်းလို့မရှိဘူးပြောတာမျိုးပြောတာမဟုတ်ဘူး။နော်ဘုဒ္ဓဝါဒသာ။ကိုရှိတာပဲမပေးခြင်းမပေးနိုင်ဘူး။အဲ့ဒါပဲ။အဲ့တော့မပေးခြင်းလို့မရှိဘူးပြောလိုက်တယ်။အနည်းအကျောင်းဟုတ်လို့ရှိရတယ်မရှိဘူးပြောလိုက်တယ်။သို့မဟုတ်တိရတယ်မတိဘူးပြောတယ်ဘယ်သူမှမထိတ်တိုက်ဘူး။အဲ့မျိုးပြောတာမဟုတ်ဘူး။ဘုဒ္ဓဝါဒသာသူတော်ကအကျိုးပြပြအောင်ပြောတာကိုဘုဒ္ဓဝါဒလို့ခေါ်တယ်။အဲ့တော့လိမ်ပြောတာမျိုးမပြောနဲ့နောက်တစ်ခုကတော့သွေးခွဲတဲ့စကားမပြောနဲ့လူနေရအောင်အဆင်ပြေနေလို့ရှိရင်မတည့်အောင်ချွန်တွန်းလုပ်တတ်တယ်ဝင်ပြီးတော့သွေးခွဲတတ်တယ်သွေးခွဲတယ်ဆိုတဲ့လူတယောက်ကတယောက်နဲ့တယောက်တဲ့နေတာမကြည့်ချင်ဘူးမတည့်အောင်လုပ်တယ်သွေးခွဲတဲ့စကားခုံတိုက်တယ်လို့လည်းခေါ်တယ်ဘိတုနာဝါဆိုနောက်တစ်ခါဆဲရာကျန်ရန်ထာနာပြောတာလူတစ်ဖက်သားမခံရတော့ဆယ်ရီတိုင်းထွားပြီးတော့ပြောတာအဲ့ဒီလိုပြောတာသုဒ္ဓဝါစာအဲ့တော့နှုတ်ကပဲပြောပြော Facebook ထဲကပဲရေးရေးဆဲတာပဲသူကသားမခံရအောင်မပြောရဘူးလို့သူဆိုလို့အဲ့ဒါသုဒ္ဓဝါစာအပပလပါဆိုတော့ကိုပြောတဲ့စကားတပူမဲ့တဲ့စကားဖြစ်တယ်တမုံမဲ့တယ်မကဘူးအစိတ်တော့ဖြစ်တဲ့စကားမျိုးလေးပေါ့နော်ကျိုးမဲ့တဲ့စကားမျိုးလေးတံဖတ်ဆိုတဲ့အဓိပ္ပာယ်ကတံဟိတသုခံပလကတိဟိတသုခကိုပျက်စီးစေတဲ့စကားလို့ပြောတာနော်အကျိုးစီးပွားအတက်ပါတစ်ခုမှထောက်ဖို့မဖြစ်ပဲနဲ့ပျက်စီးစေတဲ့စကားမျိုးလေးသူကကိုးကျဲပြန့်တယ်ပေါ့ဟိုလိန်နာလိန်နာလည်းမဟုတ်ဘူးနော်အတွေ့ခွဲတာလည်းမဟုတ်ဘူးဆဲတာလည်းမဟုတ်ဘူးတော့သူပြောလိုက်တဲ့စကားကလူတွေရဲ့စိတ်ကပ်ကိုစိတ်ခတ်လိုက်တယ်လို့ဖြစ်တာမဟုတ်တဲ့တန်ကြောင့်ပဲရောက်ဘာဖြစ်ပေါ့ခုဖြစ်တယ်နော် brain wash ပေါ့အလိုပဲနေရမှာနော်မဟုတ်တာတွေရိုက်သွင်းတာအဘဘလာဘလာ brain wash လို့ထောက်ဖြစ်တယ်အဲ့ဒါနဲ့နိစ္စတယ်နော်ဘာဟိတသုခံပလပတိဝိနသေတိဣတိနာတိသံဖံလို့သဗ္ဗေဇံကမှာအဓိကဖွင့်တာလူတယောက်ရဲ့ဟိတဒုက္ခဟိတဆိုတာသံသာရဖို့အကြောင်းတရားဒုက္ခဆိုတာချမ်းသာအကျိုးနဲ့အကြောင်းနှစ်ခုတွဲထားတာဟိတကအကြောင်းဒုက္ခကအကျိုးဟိတရှိမှဒုက္ခဖြစ်တာ哦အဲ့ဒါကြောင့်မို့အဲ့ဒီကောင်းရကောင်းကြောင်းဖြစ်တဲ့အကြောင်းတရားနဲ့အကျိုးတရားနှစ်ခုစလုံးကိုပျက်စီးအောင်ပြောတာအကျိုးရတဲ့လားကိုတမ္ဖပလာပတမ္ဖဆိုတာအကျိုးမရှိတဲ့စကားပိန်ချင်းတဲ့စကားလို့ဆိုတဲ့အဓိပ္ပာယ်ကစဘာဝင်ကတာတဲ့ဝေါဟာရပဲစဘာဝင်ကအတိအဆန်းထဲရတဲ့အချိန်မှာမထဲဘူးဆိုရင်အဲ့ဒီသရဏကပါမထဲရဆံမပါတော့အဖြစ်စဘာဖြစ်လို့ခေါ်တယ်ထဲမှာဆံမပါဘူးအခေါ်မဲ့ထွက်လာအဲ့ဒါဆိုအရှိတယ်နော်ထဲမှာအဆမ်းမပါပဲနဲ့အခွန်ကြီးပဲအဲ့ဒါကိုယူခဲ့ပြီးတော့ပိန်ဖြင်းအနိတာရာမရှိတဲ့အခါမျိုးလို့သူဆိုလို့တဲ့ပေါ့အဲ့ဒါကဝါဟာရအနေနဲ့သုံးတာဒီဟူတမ္ပုမရှိတဲ့စကားတမ္ပုမဲ့တယ်အခုပြောတဲ့သံဖရဲ့အဓိပ္ပာယ်ကျတော့တမ္ပုမဲ့ရုံနဲ့မကဘူးကောင်းတာတွေပြည့်စုံနေတာပါလေ
ตัวปู่นี่ก็ใช่เออ brain wash หลุดออกไปไส้กองนึ่งกองนี่ปัจฉิตวาสีตัดแต่สกาမျိုးอตวยขอนี่ปัดตัดเสียตัดแต่สกาမျိုးเอ้อမျိုးอ่ะอัตมาบล่ะเออไอ้เรื่องนี้ไม่เปล่าหรอกก็สรุปเลยนะสรุปว่าสังปณิฏายะตัมมาลูกเดียวเพชรสิกว่าสกาอเปียวก็ลูกเดียวก็เพชรสิกอ่ะหูก้องได้ก้องได้เป็ดได้เพชรสิกเลยถ้าหมดเยอะสุดหมู่อ่ะได้อีฉิแหละบ่เออไส้ก้องนึ่งก้องทาพี่อเปียวสุอภิเกณฑ์สกาเปียวบ่အဲ့ဒါနဲ့ပတ်သက်ပြီးတော့သစ္စာဗျာခေါ်တာရှိစကားပြောရင်ကိုပြောတဲ့စကားဒီမှန်တာကိုသာပြောမယ်မမှန်တာမပြောဘူးမှန်ပြီးတော့အကျိုးရှိမှပြောမယ်အကျိုးမရှိရင်မပြောဘူးအကျိုးတော့ရှိတယ်မပြောသင့်တဲ့အချိန်မပြောဘူးပြောသင့်တဲ့အချိန်ပြမပြောမယ်ပြောပြီဆိုရင်လည်းရှင်ရင်ကြည်ကြည်စကားလုံးလာလာနဲ့ပြောမယ်စကားလုံးအတုံးကစားပြီးတော့ယဉ်ကျေးတဲ့စကားလုံးနဲ့ပြောမယ်စိတ်ဓာတ်ကောမေတ္တာနဲ့ပြောမယ်ဒေါသနဲ့ပြောအဲ့ဒါကျမအပြောကောင်းတဲ့ဆိုပြောသူပါတိတဝါစာကောင်းတဲ့စကားဖြစ်တယ်အဲ့တော့နောက်မောအတွက်နမတိစိတ်ကောင်းတာနမတိကအပြောဆုံးခြင်းကောင်းပြန်ဒီနှစ်ခုရသွားเนาะအဲ့ဒါကိုအချင်းချင်းပြောလိုက်မယ်ဆိုလို့ရှိရင်တော့စိတ်ကောင်းတာဆိုတာဒုစရိုက်စိတ်ဒီမမွေးနဲ့လို့ပြောမတော်ဒုစရိုက်၃မျိုးအဲ့စိတ်ကောင်းတာဆိုတဲ့တည်းမှာသူကဒုစရိုက်နဲ့ပြောမယ်ဟောမတော်ဒုစရိုက်က၃မျိုးရှိတယ်မတော်ဒုစရိုက်၃မျိုးဆိုတာကသူများပြည့်စုံကိုလိုချင်တဲ့တော့ဘာကြင်ရမယ်သူတော်ဘာသာပြည့်စုံလို့စိတ်ကင်းရမယ်။ကံကံဤကျိုးကိုဒီပြင်းနဲ့အမြင့်ရှိရမယ်။ပါဠိလိုအနာပိစာအပြပါဒသမတိရှိ။အဲ့ဒါစိတ်ကောင်းနော်စိတ်ကောင်းတယ်ဒီအပ္ပစီကိုလိုချင်တာမဟုတ်ဘူး။အော်သူများတိတ်ပါစေဆိုတဲ့သောတာကိမရှိဘူး။မာရင်နဲ့အမြင့်အယူဆမာရင်နာတမခံ။အာအဲ့ဒီ၃မျိုးဟာဒါမနောသူဆိုင်စိတ်ကိုကောင်းတာလို့ပြောလို့ရတယ်။ကြီးတဲ့ကိုယ်ချဲလို့ရှင်တော့ခန္ဓာလို့စိတ်ကောင်းတယ်လို့ပြောတာ။အဲ့တော့အပြောဆိုဆင်ရင်မှဆိုတာဝစီတုဆိုင်နဲ့ပတ်သက်တာမပြောနဲ့ဝစီတုဆိုင်ပဲပြော။ဝစီတုဆိုင်ကဘာလို့မနာပဲပြောတယ်တွေ့ခွဲစကားမပြောဘူး၊ဉာဏ်ဉာဏ်ထဏမပြောဘူး၊အကျိုးရှိတာပဲပြောတယ်။ဒါဝတ်စီသူစလိုက်။အနှုတ်ပြောနဲ့ပတ်သက်ပြီးတော့အလုပ်ခွဲ။နောက်တတိယအချက်ကပါတော့ကာယိနပပမိအခုပမာနော။ကိုဒီလည်းရောက်ရှုံးပါတဲ့အလုပ်တွေမနှုတ်ပါနဲ့။နော်။ရှုံးပါတဲ့အလုပ်ကိုဒီလည်းရောက်ဘုံကြည်မလောက်ပါနဲ့ဆိုပါပြတော့သူများတက်တက်ဖို့မကြိုးစားပါနဲ့သူတော်ဘာဥစ္စာခိုးယူဖို့မလောက်ပါပြမားကြူတော့နာမလောက်ပါနဲ့ကာယတုဆိုင်တော့ဟူရှောင်းပါတက္ခရှိရှိနေပါသူတို့ဆက်လို့လေဆိုတော့စိတ်ကောင်းနေတာလေစကားပြောလေစင်ရင်လေကိုရီးလျောက်လည်းမကောင်းမှုတွေမလုပ်ဘူးဆို။ဒီသုံးခုကတော်တော်လေးကိုပြည့်စုံသွားပြီ။ကာယကမစိကမနောကစင်ကြတန်းရှင်းလာ။သူ့ဘဝဟာဒါအရှိကမဲ။အရှိကမဲ။ဒါကြောင့်မလို့အထက်ကရာကဒီနေရာမှာရှင်းတာ။ပုပ္ပသုတ်တိဉာဏ်ကလူတော်လူကောင်းဖြစ်ဖို့ရအတွက်အဲ့ဒီအချက်သုံးချက်နဲ့ပြည့်စုံ။နော်။အဲ့အချက်သုံးချက်နဲ့ပြည့်စုံအောင်ဆုံးနောက်ပြီးတော့ကြည့်လို့အချိန်ကောင်းနေဖြန်နေထားပြီးတော့ဒါကမလုံးတင်တာတွေကိုဖယ်ခိုင်းတာလုံးတင်တာကြတော့ပါတော့ကိုဟာလူဆိုတာဘဝတစ်ခုရလာလို့ရှိရင်
สาวนีปิสุเนี่ยบัวสิเลยสาวนีไม่ปิสุเนี่ยบัวสิเลยไม่ปิสุเนี่ยบัวกูรู้ไม่เปียวปิสุเนี่ยบัวเปียวเลยอควันนะปันนะกระปาวตันโตเนี่ยแม่หาจังงองท่องมาลูกสาวนีปิสุเนี่ยมีตาสุเฮ้ยมาไม่บาดีเราเนี่ย คนอาจจะต้องเนี่ยต้องยังกูเป็นลูกของพี่เนาะเอริกก็พูดไปบ้างแล้วเนี่ยแม่มาสาเหตุเราเสียที่พี่สงสัยเนี่ยชีวะเราเสียที่พี่ว่าเนี่ยเอริกก็บอกว่าพี่มันนี่จะสู้ยิ่งแต่ก็มีอยู่ที่จะถามว่าการงานอยู่ของนั่นเรื่องของนั่นอย่าได้สู้อยู่ที่จะถามตัวมั้ง กูตัวเองเสียเงินอะไรบ้างพระฮิดาลูกกูมีเสียเงินอะไรบ้างสมชาติว่ามูดูมองมาเลยเสียเงินทานเนี่ยอ๋อไม่ได้ทานว่ะอารมณ์บ่มูดูสระนุ่นเนี่ยเนี่ยเปลี่ยวเปลี่ยวเนี่ยลูกเปลี่ยวตัวใดก็ตัวใดรู้มาได้รู้ว่าแค่ทานเนี่ยเอริแค่ทานมุ่ยสั่งยังไม่นุ่นเนี่ยยังไม่เปลี่ยวเปลี่ยวไม่ดูฮะ ชินเจตไม่ยากดูจีนก่อนชินเทอร์ไม่ใช่ดูสุรุ่งแล้วเนาะชินเทอร์สชินจีอะไรชินเทอร์ไม่ใช่ไม่ดูสุรุ่งแล้วบุตรแต่วิปากีกูอยากทำอะไรพิเศษกูมีด้านสุขมาดามาเขาวิโตมากูเดี๋ยวเดี๋ยวมาโตมาเนี่ยทำอะไรก็รู้แล้วเนาะ ดูเช่นนี้กูเนี่ยดูเนื้อเสียงยาวไปตรงเลยว่าเปล่าผู้หญิงดีสวยเนี่ยกูจะมาเนื้อต่างอะไรเนี่ยยาวไปตรงเลยว่ากูเดี๋ยวเดี๋ยวมาตรงมาเนี่ยดูสวยเนี่ยกูมีตาสูงยาวไปตรงเลยว่าไอ้นาดีเจนนี่เนี่ยยาวไปตรงเลยว่าแต่ไหนตัวมึงกูเนี่ยย้อนเนี่ยยาวไปตรงเลยว่าต้องวิบากแต่ไหนก็ต้องคุยว่าตัวเนี้ยประมาณยี่ร้อยเจ็ดสิบยี่สิบแล้ว วันที่ยูสระแต่ได้ยังขันใจกูน่าเลยว่าสระอาตาชิมาบ้านเนี่ยมิสเรียเกี่ยมาเราสรุเลยเนาะมิสเรียเกี่ยมเซฟิชเนสระดูได้ไงโอเคเฮ้ยชอบชาไหมใช่ไหมเนาะกูจูสระอาตาชีเดสระเดียวกันวันนี้สระแต่ได้กูบอกน่าเลยอ่ะสระ แต่จอมูดูตั้งวิบากีวันนี้กูตัวเองมาเสวยสาระตัดนะที่มามาหน้าดีจอดได้ไม่ชิวเสียงเจริญมาละมูดูเขาเอาไว้ตรงเจริญตั้งวิบากีทว่าได้สิ่งการงานกูน่าเลยทว่าบอกกูจะชิบวันลุ่ยเนี่ยสิไม่ใช่ละวันนี้กูยาวไปตรงเจริญ เออเอเกตุทำเมตุที่จอสดุดูเอริตั้งแต่อายุมุตุตั้งวิบากีวันนี้สุดเลยที่จะมาบอกมาเย็ดที่ดีดอกนี่เรื่องพวกกูฮะพระโลกันนับว่าอีนับว่าสังเจ้าเจ้าสังลูกเราหน้าบัวเป็นอามาขันเจียบลาสะเอเดอร์ดิเชนอดาติจ้าเจ้าเสียมลูซ่ามากันจะไปเลยไม่มาสวยเนี่ยนับว่าเป็น ที่ใดนั่นนี่อ๋อที่ใดนั่นนี่ที่กูต้องการเนี่ยโอ้ยไปเลยก้องเงี้ยบอกว่าถ้าว่าเราไปเอาอยู่ยุ่งชีวิตปุ๊กุลิสเนี่ยที่ใดนี่ไม่พิจารณาแก่มาเลยไหมอธิจารย์พิจารณาแก่นี่เปล่าท่านนี่ไปเลยไหมแต่เราเปลี่ยนอย่างก่อนเนาะก้องเงี้ยบอกว่าพิจารณาแก่กู แล้วมาขันเนี่ยอิติยิสเอพอระวัตารีนี่เนาะที่จะยาริกาที่เขาเนี่ยเสด็จดีกันไม่มูอาบัติชาญเจ็บไปเลยไหมเออบาดาลีอะไรมาทาวราพิอาสระโยนเนี่ยบุกุศีเนี่ยไปโยนเนี่ยบุกุศีท่านเรียนเสียงโยนเนี่ยบุกุศีเรียนโยนเนี่ยบุกุศีเอเดเม
ဘုရားဘာသာတွေကဖန်တင်းရှင်ကိုမယုံနဲ့ခဲ့မဲ့ပါတယ်ဒါကြောင့်ဘုရားဘာသာကိုအပိယစ်လို့ခေါ်တယ်အဲ့ဒီဖန်တင်းရှင်ကောင်းပုံသာဝရဖရာကိုယုံကြည်ရင်အပိယစ်လို့ခေါ်တယ်ဒါတော့ကိုယုံကြည်ရပဲပေါ့နော်အဲ့တော့ကောင်းတာလို့ဘုရားတိက္ကဆယ်ကောင်းတာလို့ဘုရားဘာသာဆိုရင်ဒီချက်ဒီချက်ဒီမြင့်ပြည့်စုံလို့ရှိရင်ဒီကုသိုလ်ကံဒီ ချင်းနေရင်မင်းနောက်ဘဝအမှခံကျရပြီမကြောက်နဲ့ရောအဲ့တခြားဘာသာဝင်နေကြတော့ဒီတိုင်းနေရင်မင်းဘုရားသခင်ကယ်လေနော်ဒီတိုင်းချင်းကြရုပ်ကိုအားထုတ်ရင်တော့ဘုရားသခင်ပြန်မှာပဲဒီတိုင်းမဟုတ်ဘူးဆိုရင်လည်းဘုရားလည်းမတတ်နိုင်အဲ့တော့ဒီချက်တွေကတော့ကောင်းလို့ကြည့်ပါလားနော် ကဲကောင်မစိကမနောကနဲ့မဟုတ်တာမလုပ်နဲ့။နော်။ကောင်းတဲ့လုပ်ကိုစိတ်ဝင်စား။သောတာပန်တာမရှိနဲ့။အလုံးပြဝေ30။အော်ကိုယ်သာ30ဆိုစိတ်ကမထားနဲ့ဆိုတာအကောင်းကြီးပဲလေ။သူတော်ကပါတာပြည့်စုံနေဟာလေ။အဲ့ဒီတိုင်နေထိုင်လို့ရှိရင်ဒီချက်ဒီဒီ ကိုချင်းတရားတွေပေါ်မှာရက်တည်နေတဲ့ပုဂ္ဂိုလ်ဖို့ပြတော်ကံနာပါ၏။နောက်တော့ရမယ်နောက်ဘဝအတွက်မကြောက်နဲ့တော့အာမခံကျရသွားပြီ။တရားတယ်။အာမခံကျရပြီ။ဒါရသော်ပြန်ကိုယ်တိုင်ဟောထားတယ်။ပိတာဆိုတဲ့တုတ်ပါတယုတ်တာပါဠိတော်မှာပိတာဆိုတဲ့တုတ်ရရှင်းပြတယ်။အဲ့တော့ပြန်ပြီးတော့ချုပ်ပြောမယ်ဆိုရင် နံပါတ်1စေကောင်းတာနံပါတ်2စကားကိုပြစ်ပြောင်းပြောကိုဒီလက်ရောက်လုပ်တဲ့အခါမှာမဟုတ်တာတွေလုပ်နေလုံးဝရှောင်အဲဒီလိုလုံးဝရှောင်ရင်ကိုပဲမင်းအချိန်ဒီကောင်းနေမှာရပြီဆက်လို့ရပါပါတော့မင်းမှပြည့်စုံတဲ့ဘဝမှာဆိုရင်မင်းစိတ်ဝင်စားလိုက်ပါသူများအကျိုးဆောင်ရဖို့စိတ်ဝင်စားလိုက်ပါတတ်တော့ မင်းမနာရီတော်ကလေးမချိပါနဲ့ပြောပြောင်ပြောင်ဂျင်တယ်မင်းပြောင်နေစမ်းပါတန်ဝိပါခီမြတ်တာဖွဲ့ဝေပြီးတော့သုံးဆွဲပါဝရင်းကြီးမင်းကိုကြိုးတာမချိနဲ့တရားရဲ့စက္ကန့်သားကိုနားလဲပေးပါအဲ့ဒီအချက်လေးချက်မင်းမှာပြည့်စုံပြီဆိုလို့ရှိရင်မင်းမကြောက်နဲ့တော့ဘဝမင်းအတွက်ခြေကံအသင့်ရှာအသင့်ဆိုတာဖြစ်ပြီအဲ့လိုဆိုလို့ပဲเนาะ တော့ဘုရားကဲတာအမခံကြရသွားပြီအဲ့တိုင်းနာနေမကြောက်နဲ့ဒါဖះအမခံပေးတာဘုံဘုံအမခံပေးတာဟုတ်ဘူးကြောက်စရာမလိုဘူးလို့ပြောပါလားအဲ့ဟာတွေနဲ့ပြည့်စုံနေကြောက်စရာလုံးဝမလိုဘူးမစိုးရိမ်နဲ့ဒီကျင်တဲ့ချိန်သေးဒီကျင်သေးမှာပဲဒီရောတော့မရတော့ဘူးနော်ဒီကျင်တဲ့ချိန်သေးငါဒါတွေရှိဖို့ဟာရည်ကြည့်တယ်ဇန္နာတွေဆွေးမိနေနဲ့ အဲ့ဒီလိုနှလုံးသွင်းနိုင်အောင်ရပုရရဲ့ဆုံးမနဲ့အညီကျင့်သုံးနေစနေအောင်ကြိုးစားအားထုတ်နိုင်ကြပါစေကုန်သတည်း ရှိစေချာရအောင်ရှင်ဖေရ